မင်္ဂလာပါခင်ဗျာခုချိန်စပြီး MCDN ရဲ့ပြည်တွင်းသတင်းများကိုဖတ်ကြားတင်ပြပေးသွားမှာဖြစ်ပါတယ်ဒီကနေ့မှာတင်ပြပေးသွားမယ့်သတင်းတွေကတော့မကွေးတိုင်းနဲ့ဝင်လာတဲ့အကြမ်းဖက်စစ်တပ်နဲ့တိုက်ပွဲပေါင်း30ထက်မနည်းဖြစ်ခဲ့ရမှာစစ်တပ်ဘက်က90ထက်မနည်းသေဆုံးပြီး4ဦးအလင်းဝင်နေဆိုတဲ့သတင်းမြစ်ချီဒေသမှာဖမ်းဆီးရမိခဲ့တဲ့ညောင်ဦးနယ်ကပြူစောတိ2ဦးထွက်ပြေးသွားတဲ့အတွက်လိုက်လံဖမ်းဆီးရမှာပြန်လည်ခုခံတဲ့အတွက်ပြစ်ခတ်ဖမ်းဆီးရကသေဆုံးတယ်ဆိုတဲ့သတင်းကော်တောင်မြို့နယ် NLD ဗဏာရေးမှူးဦးရင်ထွေးစစ်ကြောရေးမှာဒဏ်ရာတွေနဲ့တေဆုံးတယ်ဆိုတဲ့သတင်းနဲ့ NUG Federal Unit တွေနဲ့ဆရာကျောင်းသားဖွဲ့တွေပါဝင်တဲ့ဂျာကာလာ Federal ပညာရေးကောင်စီအမှုဆောင်ဖွဲ့စည်းစတဲ့သတင်းပါဝင်တခြားသတင်းကြောင်းရာတွေကိုပါတင်ပြပေးသွားမှာဖြစ်ပါတယ်ခင်ဗျာအခုပထမဆုံးအနေနဲ့မကွေးတိုင်းနဲ့ဝင်လာတဲ့ဂျမ်ဘတ်စစ်တပ်နဲ့တိုက်ပွဲပေါင်း30ထက်မနည်းဖြစ်ခဲ့ရမှာစစ်တပ်ဘက်က90ထက်မနည်းတေဆုံးပြီး4ဦးအလင်းဝင်နေဆိုတဲ့သတင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်မကွေးတိုင်းထဲကိုဝင်လာတဲ့အကြမ်းဖက်စစ်တပ်နဲ့တိုက်ပွဲပေါင်း30ကျော်ဖြစ်ခဲ့ရမှာစစ်တပ်ဘက်က90တမနဲ့တေဆုံးပြီး4ဦးအလင်းဝင်လာသလိုလက်နက်ခဲယမ်းတွေလည်းသိမ်းဆည်းရရှိခဲ့တယ်လို့မြိုင်ပကဖကဩဂုတ်လ15ရက်မှာထုတ်ပြန်ပါတယ်။မိဘပြည်သူများရဲ့အသက်အိုးအိမ်စီးစိမ်ကိုကာကွယ်ဖို့တော်လှန်ရေးရည်မှန်းချက်များအောင်မြင်ဖို့နဲ့စုမှုဒေသတွေချဲ့ထွင်နိုင်မှုအတွက်အညာတမစစ်စင်ရေးစုဖွဲ့မှုနဲ့ရန်သူအကြမ်းဖက်စစ်တပ်ကိုခုခံတိုက်ခိုက်နေတာနဲ့ပတ်သက်လို့အခုလိုပဲထုတ်ပြန်လာတာပါ။အကြမ်းဖက်စစ်တပ်ဟာအင်အား900လောက်နဲ့လူသက်မီးရှို့အကြမ်းဖက်ဖို့မကွေးတိုင်းတွေကိုမေလကစပြီးဝင်ရောက်လာခဲ့ကလက်ရှိအချိန်ထိအကြမ်းဖက်လုပ်ငန်းတွေကိုစဉ်ဆက်မပြတ်ကျူးလွန်နေတယ်လို့ဆိုပါတယ်။အကြမ်းဖက်စစ်တပ်ဟာဇွန်လဆန်းပိုင်းမှာမြိုင်မြို့နယ်တွေကတွင်းမပြူစကန်ကနေပေါ့မြို့နယ်တွေကထောက်ရှင်ပင်ရွာအဲ့ဒီနောက်မြိုင်မြို့နယ်တွေကကိုင်းတော်မရွာကိုရောက်ရှိလာပြီးကိုင်းတော်မဝက်ပုတ်ဘောတုံပေါင်ပင်တဲမရာကြီးပြင်တောင်စုံမှန်ရင်အစရှိတဲ့လမ်းမိုင်းတွေကိုအုံပြုပြီးစစ်ကြောင်းထိုးလူသက်အကြမ်းဖက်နေတာကြောင့်အညာတမအင်အားစုတွေနဲ့ထိတွေ့တိုက်ပွဲကြီးတိုက်ပွဲငယ်အကြိမ်30ထက်မနည်းဖြစ်ခဲ့တယ်လို့အသိပေးပါတယ်။အဲ့ဒီတိုက်ပွဲမှာရန်သူအကြမ်းဖက်စစ်တပ်ဘက်က90ဦးထက်မနည်းသေဆုံးပြီးအများပြားထိခိုက်ဒဏ်ရာရရှိကရန်သူလက်နက်ခဲအချို့ကိုလည်းသိမ်းဆည်းရရှိခဲ့တဲ့အပြင်လက်နက်မဲ့အလင်းဝင်လာတဲ့ပြည်သူစစ်4ဦးရှိခဲ့တယ်လို့သိရှိရပါတယ်။အလင်းဝင်လာတဲ့ပြည်သူစစ်မှုထမ်းတွေကိုတော့တပ်ဆိုင်ရာမိဘတွေနဲ့ချိတ်ဆက်ပြီးနေရဒေသအသီးသီးကိုပြန်လည်ပို့ဆောင်ပေးပြီးဖြစ်တယ်လို့မြိုင်ပကဖထုတ်ပြန်ချက်မှာဖော်ပြထားပါတယ်။စစ်ကြောင်းထိုးလာတဲ့စစ်တပ်စစ်ကြောင်းတွေကိုအညာတမစစ်စင်အင်အားစုတွေနဲ့ဒေသရင်းတော်လိုင်းတပ်တွေကစနစ်တကျစုဖွဲ့ပြီးပူးပေါင်းတိုက်ခိုက်ခဲ့ကြတာဖြစ်ပါတယ်။ရန်သူကျမ်းပတ်တပ်ဟာပေါင်းနယ်မြိုင်တွင်းကကျေးရွာပေါင်း17ရွာကပြည်သူပိုင်အိမ်အလုံး300ခန့်ကိုမိရှို့ဖျက်ဆီးခဲ့ပြီးအပြစ်မဲ့ပြည်သူ24ဦးကိုရဲရဲဆက်ဆက်တပ်ဖြတ်ခဲ့တာကြောင့်အကြမ်းဖက်စစ်တပ်စစ်ကြောင်းတွေသွားတဲ့လမ်းကြောင်းကမိဘပြည်သူများအနေနဲ့စစ်ရေးအသည့်စစ်ရေးသတိနဲ့နေထိုင်ကြဖို့တော်လိုင်းတပ်တွေကအထူးမြတ်တာရက်ခံထားပါတယ်ခင်ဗျာအခုတခါဆောင်းမြို့နယ်မှာစစ်ကူလာတဲ့စစ်ကော်မရှင်စစ်ကြောင်းကို PDF ဟန်တာတိုက်ခတ်ရမှာစစ်တုံးမတ်တူနဲ့လက်နက်ခဲယမ်းတွေဖမ်းမိတယ်ဆိုတဲ့သတင်းကိုလည်းတင်ဆက်ပေးသွားမှာဖြစ်ပါတယ်။မကွေးတိုင်းဆောင်းမြို့နယ်တွင်မှာစစ်ကူလာတဲ့စစ်ကော်မရှင်စစ်ကြောင်းကိုဟန်တာတိုက်ခတ်ခဲ့တယ်လို့အမျိုးသားညီညွတ်ရေးဆိုရကာကွယ်ဝန်ကြီးဌာနပြည်သူ့ကာကွယ်ရေးတပ်မတော် PDF ကံကောခရိုင်စစ်ဌာနကဩဂုတ်လ15ရက်နေ့မှာထုတ်ပြန်ထားပါတယ်။ပြီးခဲ့တဲ့ဇူလိုင်လ29ရက်မှာဆောင်းမြို့ကနေလောင်းရှည်ဘက်ကိုထွက်လာတဲ့စစ်ကော်မရှင်စစ်ကူစစ်ကြောင်းကို PDF တန်ရင်တပ်ဖွဲ့တွေကလိုက်လံဟန်တာတိုက်ခတ်ခဲ့တာဖြစ်ပြီးစစ်အုပ်စုဘက်ကအထိနာကတက်လန်ကျသွားခဲ့တယ်လို့ဆိုပါတယ်။တိုက်ပွဲတွင်ခမရ983တိုင်ရင်ကတပ်သားနေမင်းထွန်းဆိုသူကိုအရှင်ဖမ်းဆီးရမိခဲ့ပြီး MA1 တနက်တလက်ကြီးပေါက်3ပေါက်နင်းမိုင်း4လုံး RPG7 အဖူး1လုံး40မမအသီး15လုံးနဲ့ဆက်ဆက်ပစ္စည်းတွေကိုသိမ်းဆည်းရမိခဲ့တယ်လို့သိရပါတယ်။ဒါပြင်ဇူလိုင်လ31ရက်နေ့မှာလည်းစစ်ကော်မရှင်စစ်ကြောင်းကထပ်မံအင်အားဖြည့်တင်းပြီးထိုးစစ်ဆင်လာခဲ့တဲ့အတွက် PDF တန်ရင်တပ်ဖွဲ့တွေကခုခံတိုက်ခိုက်ခဲ့ပြီး MA1 တနက်တလက်နဲ့ဖုန်းတစ်လုံးကိုထပ်မံသိမ်းဆည်းရရှိခဲ့တယ်လို့ဆိုပါတယ်။ဩဂုတ်လ10ရက်နေ့မှာတော့နယ်မြေရှင်းလင်းရေးဆောင်ရွက်နေရင် RPG7 အဖူး14ခုနဲ့ဆက်ဆက်ပစ္စည်းတွေကိုထပ်မံသိမ်းဆည်းရရှိခဲ့တယ်လို့သိရပါတယ်။ဒါပြင်စစ်စင်ရေးကာလအတွင်းအလင်းဝင်လာတဲ့ပြည်သူစစ်မှုထမ်းတပ်သားတွေလည်းရှိခဲ့ပြီး၎င်းတို့ကိုကောင်းဖွန်စွာစောင့်ရှောက်ထားကနေရက်ပြန်လိုပါကလည်းမိသားစုဝင်တွေနဲ့ချိတ်ဆက်ပြီးလွှဲပြောင်းပေးနေတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ခင်ဗျာ။အခုဆက်လက်ပြီးမြစ်ချီဒေသမှာဖမ်းဆီးရမိခဲ့တဲ့ညောင်ဦးနယ်ကပြူစောတိ2ဦးထွက်ပြေးသွားတဲ့အတွက်လိုက်လံဖမ်းဆီးရမှာပြန်လည်ခုခံတဲ့အတွက်ပြစ်ခတ်ဖမ်းဆီးရာကတေဆုံးတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။မကွေးတိုင်းပခုက္ကူမြို့နယ်မြစ်ချီဒေသမှာဖမ်းဆီးရမိထားတဲ့ညောင်ဦးမြို့နယ်ကပြူစောတိ2ဦးထွက်ပြေးသွားတဲ့အတွက်လိုက်လံဖမ်းဆီးရမှာပြန်လည်ခုခံတဲ့အတွက်ပြစ်ခတ်ဖမ်းဆီးရာကတေဆုံးသွားတယ်လို့အေယာထောင်ပြည်သူ့ကာကွယ်တပ်ဖွဲ့ကဩဂုတ်လ15ရက်နေ့မှာထုတ်ပြန်ပါတယ်။တောင်ဝကျတော်လိုင်းတပ်ဖွဲ့တွေအလက်မှာထွက်ပြေးသွားတဲ့ပြူစောတိ2ဦးဟာညောင်ဦးမြို့နယ်ကပြူစောတိခေါင်းဆောင်နောင်နောင်ရဲ့နောက်လိုက်တွေဖြစ်ပါတယ်။မြစ်ချီဒေသမှာဖမ်းဆီးထိန်းသိမ်းထားတဲ့ပြူစောတိ2ဦးဟာဩဂုတ်လ14ရက်မနက်အစောပိုင်း4နာရီဝန်းကျင်မှာထွက်ပြေးသွားတဲ့အတွက်လိုက်လံရှာဖွေခဲ့ရမှာပြ
ပြန်လည်တွေ့ရှိချိန်မှာပြည်သူ့ကာကွယ်တပ်ဖွဲ့ဝင်တွေကိုခုခံတိုက်ခတ်ခဲ့တဲ့အတွက်ပြစ်ခတ်ဖမ်းဆီးရာကတေဆုံးသွားတာလို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အဲ့ဒီပြူစော်ဒီ2ဦးဟာစစ်တပ်စစ်ကြောင်းနဲ့အတူလိုက်ဖိုးသူတွေဖြစ်ပြီးပြည်သူ့ပိုင်အိမ်တွေကိုလည်းမိရှုခဲ့တယ်လို့ပြည်သူ့ပိုင်ပစ္စည်းတွေကိုလည်းစစ်ကြောင်းနဲ့လိုက်တဲ့အခါတိုင်းခိုးယူခဲ့တယ်လို့ဝန်ခံထွက်ဆိုထားတဲ့သူတွေလို့သိရပါတယ်။ဒီပြူစော်ဒီ2ဦးဟာပြီးခဲ့တဲ့မေလ10ရက်ကညောင်ဦးမြို့နယ်ကနေမြစ်ချေဘက်ကိုပြူစော်ဒီကောင်းဆောင်နောင်နောင်နဲ့အတူလိုက်ပါလာချိန် AK တနက်2လက်နဲ့အတူအေယာတောင်ပြည်သူ့ကာကွယ်တပ်ဖွဲ့ရဲ့ဖမ်းဆီးတာခံရပြီးတိုက်ပွဲဖြစ်ချိန်မှာပြူစောတိကောင်းဆောင်နောင်နောင်တေဆုံးခဲ့တယ်လို့အေယာတောင်ပြည်သူ့ကာကွယ်တပ်ဖွဲ့ကထုတ်ပြန်ထားပြီးဖြစ်ပါတယ်ခင်ဗျာအခုတခါကော်တောင်မြို့နယ် NLD ဗဏ္ဍာရေးမှူးဦးရင်ထွေးဟာစစ်ကြောရေးမှာဒဏ်ရာတွေနဲ့တေဆုံးသွားတယ်ဆိုတဲ့သတင်းကိုလည်းတင်ဆက်ပေးပါမယ်ဒီနေ့နိုင်တိုင်းကော်တောင်မြို့နယ် NLD ပါတီဗဏ္ဍာရေးမှူးဖြစ်တဲ့ဦးရင်ထွေးဟာစစ်ကြောရေးမှာရရှိခဲ့တဲ့ဒဏ်ရာတွေနဲ့တေဆုံးသွားတယ်လို့၎င်းနဲ့နှီးဆက်သူတွေစီကနေသိရပါတယ်ဦးရင်ထွေးဟာစစ်ကြောရေးမှာရရှိခဲ့တဲ့ဒဏ်ရာတွေကိုကော်တောင်ပြည်သူ့ဆေးရုံကြီးမှာစေကူတမှုခံယူနေရင်ဩဂုတ်လ14ရက်ည9:00နာရီခွဲကမှတေဆုံးသွားတာဖြစ်တယ်လို့ဆိုပါတယ်။၎င်းဟာစစ်အာဏာသိမ်းစာအချိန်ကလေးကဖမ်းဆီးခံရတာဖြစ်ပြီးလူငင်းချမ်းသာခွင့်နဲ့ပြန်လွတ်လာတာဟာ10လလောက်ပဲရှိသေးတယ်လို့သိရပါတယ်။ပြန်လွတ်လာတဲ့အချိန်ကစပြီးစစ်ကြောရေးမှာရရှိခဲ့တဲ့ဒဏ်ရာတွေကြောင့်ကျန်းမာရေးချို့ယွင်းပြီးစေကူတမှုတွေဆက်လက်ခံယူခဲ့ရတာလည်းဖြစ်ပါတယ်။လက်ရှိမှာတော့တေဆုံးသွားတဲ့ဦးရင်ထွေးရဲ့ရုပ်လောင်းကိုကော်တောင်မြို့ဖျားလန်းအနဝါရက်ကွက်မှာရှိတဲ့ဘုံတိုက်မှာကိုကြီးဆောင်ရွက်ပေးဖို့ထားရှိထားတယ်လို့သိရှိရပါတယ်ခင်ဗျာဆက်လက်ပြီးစင်ကူးနယ် AR မြစ်အရှိဘက်ကန်းကစစ်အုပ်စုကိုဖြိုခွင်းမှာမို့လို့ဒေသနေပြည်သူတွေဘေးလွတ်ရာကိုရှောင်နေကြဖို့အတွက် Tribune ဟာတတိပိတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်မန္တလေးတိုင်းစင်ကူးနယ် AR မြစ်အရှိဘက်ကန်းကစစ်အုပ်စုကိုဖြိုခွင်းမှာဖြစ်တဲ့အတွက်ဒေသနေပြည်သူတွေဘေးလွတ်ရာကိုရှောင်နေကြဖို့ Tribune ဟာကတတိပေးလိုက်ပါတယ်စစ်အုပ်စုသွားလာလှုပ်ရှားနေတဲ့စင်ကူးမြို့နယ် AR မြစ်အရှိဘက်ကန်းကစစ်အုပ်စုအုပ်ချုပ်တဲ့နယ်မြေကိုလက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်ခတ်ဖြိုခွင်းမှုရှိနေတဲ့အတွက်အခုလိုပဲသတိပေးလိုက်တာဖြစ်ပါတယ်။စင်ကူးမြို့နယ် AR မြစ်အရှိဘက်ကန်းဟာစစ်အုပ်စုအုပ်ချုပ်တဲ့နယ်မြေဖြစ်တဲ့အတွက်ကြောင့်ဒေသနေပြည်သူတွေအနေနဲ့အကြမ်းဖက်စစ်တပ်အထိုင်ချတဲ့နေရာတွေမှာမနေဘဲဘေးလွတ်မဲ့နေရာတွေကိုဩဂုတ်လ14ရက်ကစပြီးခက်တာပြောင်းရွှေ့နေထိုင်ပေးကြဖို့ Tribune ဟာကထုတ်ပြန်ကြေညာထားပါတယ်။ပြည်သူ့ကာကွယ်ရေးဖွဲ့ဝင်တွေအနေနဲ့လုပ်ငန်းတာဝန်၄ရက်ထဲမှာပါတဲ့တိုက်ခိုက်ရေးတာဝန်တွေအပြင်ပြည်သူလူထုကိုဝန်ဆောင်မှုပေးတဲ့လုပ်ငန်းတွေကိုပါထမ်းဆောင်နေကြတာဖြစ်ပါတယ်။ပြည်သူ့ကာကွယ်ရေးတပ်မတော် Tribune အနေနဲ့အပြည်ပြည်ဆိုင်ရာလူသားချင်းစာနာထောက်ထားမှုဥပဒေနဲ့အညီထုတ်ပြန်လာတာဖြစ်တဲ့အတွက်ပြန်လည်ရွှေ့ပြောင်းနေထိုင်လို့ရပြီလို့မထုတ်ပြန်ခင်အချိန်ထိဒေသနေပြည်သူတွေအနေနဲ့ရွှေ့ပြောင်းနေထိုင်ကြဖို့လိုအပ်မှာဖြစ်ပါတယ်ခင်ဗျာ။အခုတခါNUG Federal Unit တွေနဲ့ဆရာကျောင်းသားအဖွဲ့တွေပါဝင်တဲ့ဂျာကာလာ Federal ပညာရေးကောင်စီအမှုဆောင်အဖွဲ့ဖွဲ့စည်းတဲ့သတင်းကိုလည်းတင်ဆက်ပေးပါမယ်။ NUG ပညာရေးဝန်ကြီးဌာနတိုင်းရင်းသားပညာရေးဖွဲ့စည်းတွေနဲ့ဆရာကျောင်းသားသမဂ္ဂတွေပါဝင်တဲ့ဂျာကာလာ Federal ပညာရေးကောင်စီ FAC အမှုဆောင်အဖွဲ့ကိုဖွဲ့စည်းလိုက်ကြောင်းဩဂုတ်လ15ရက်နေ့မှာထုတ်ပြန်ထားပါတယ်။ပြီးခဲ့တဲ့ဩဂုတ်လ17ရက်နေ့မှာပြုလုပ်ခဲ့တဲ့စုံညီစည်းဝေးကနေ Federal Democracy ပညာရေးမူဝါဒကိုပုံမထိရောက်မြန်ဆန်စွာအကောင့်ထဲဖော်နိုင်ဖို့အတွက်ရည်ရွယ်ပြီးအခုလိုပဲအမှုဆောင်အဖွဲ့ကိုဖွဲ့စည်းလိုက်တာလို့ဆိုပါတယ်။ဒီမှုဆောင်ဖွဲ့ရဲ့ဥက္ကဋ္ဌအဖြစ်ဒေါက်တာသိန်းလွင်ဒုဥက္ကဋ္ဌတွေအဖြစ်ဒေါက်တာမိုးဆန်နဲ့ဆရာမမဲအီတို့ကတာဝန်ယူထားပြီးအတွင်းမှုတွေပြောရေးဆိုခွင့်ရှိသူ2ဦးနဲ့ဗဏ္ဍာရေးမှု2ဦးအပါအဝင်အမှုဆောင်22ဦးနဲ့ဖွဲ့စည်းထားက NUG ပညာရေးဝန်ကြီးဆရာမဂျာထရဘန်ကလည်းပါဝင်တယ်လို့သိရှိရပါတယ်။ကောင်စီမှာ NUG ပညာရေးဝန်ကြီးဌာနချင်းမွန်တအောင်းစကိုင်းမန္တလေးမကွေးပအိုးစတဲ့ပြည်내နဲ့ Federal Unit အသီးသီးကပညာရေးဌာနတွေပညာရေးကော်မတီတွေပါဝင်တယ်လို့ဆိုပါတယ်။ဒါ့အပြင်မြန်မာနိုင်ငံလုံးဆိုင်ရာဆရာများဖွဲ့ချုပ်ကျောင်းသားသမဂ္ဂများဖွဲ့ချုပ်နဲ့ဂျာကာလာကျမ်းမာရေးဆိုင်ရာ Professional ကောင်စီတွေပြင်ပညာရှင်2ဦးလည်းပါဝင်တယ်လို့သိရှိရပါတယ်။အခုလိုအမှုဆောင်အဖွဲ့ကိုစုံစုံလင်လင်ဖွဲ့စည်းလိုက်ပေမဲ့ကောင်စီရဲ့အခြေခံမှုဖြစ်တဲ့အဖွဲ့ဝင်အားလုံးဒန်းတူညီမျှရှိမှုနဲ့ဆုံးဖြတ်ပိုင်ခွင့်တွေကိုတော့ကျော်လွန်လှုပ်ဆောင်သွားမှာမဟုတ်ပဲတခြားပညာရေးအဖွဲ့အစည်းတွေကိုလည်းဆက်လက်ဖိတ်ကြားသွားမယ်လို့အသိပေးထားပါတယ်ခင်ဗျာ။လောင်းလုံးမြို့နယ်မှာဖြစ်ခဲ့တဲ့လူသက်အလောင်းဖြောက်မှုကကျူးလွန်သူ3ဦးကိုမြို့နယ်ပလဖဖမ်းဆီးရမိတယ်ဆိုတဲ့သတင်းကိုလည်းတင်ဆက်ပေးကြပါမယ်။ဒီနေ့တိုင်းတိုင်းလောင်းလုံးမြို့နယ်အတွင်းလူသက်အလောင်းဖြောက်ဖျက်ခဲ့တဲ့ဖြစ်စဉ်နဲ့ပတ်သက်လို့ပြည်မှုကျူးလွန်သူစိုးနိုင်တဲ့ပါဝင်ကူညီသူတွေစုစုပေါင်း3ဦးကိုဖမ်းဆီးရမိထားပြီလို့မြို့နယ်ပြည်သူ့လုံခြုံရေးတပ်ဖွဲ့ပလဖကအသိပေးထုတ်ပြန်လာပါတယ်။ဩဂုတ်လ1ရက်နေ့မိုးလပိုင်းမှာစိုးနိုင်တဲ့တေဆုံးသူကိုလင်းတို့ဟာထင်းဖြက်ဆက်ချင်းစောပစ္စည်းဝယ်ဖို့စိုက်ကင်နဲ့ထွက်လာခဲ့ပြီးလောင်းလုံးမြို့နယ်တနေရာကကိုမျိုးရဲ့ရက်ဆိုင်မှာကိုမျိုးစောစောဝင်းတို့နဲ့ရက်တောက်ခဲ့ကြတယ်လို့ဆိုပါတယ်။အဲဒီနောက်ဆိုင်ကယ်တော်တောင်းတဲ့ကိစ္စနဲ့ပတ်သက်လို့စကားများရန်ဖြစ်ရာကဆိုင်ရှင်ကိုမျိုးဟာဆိုင်ပြင်ကိုမောင်းထုတ်ခဲ့ရမှာဆိုင်ပြင်အရောက်မှာစိုးနိုင်ကကိုလွင်ရဲ့ရင်ဘတ်ကိုဝက်အုပ်လက်နဲ့2ချက်ထိုးသွင်းခဲ့ပြီးလေဘင်းကိုကျိုးနဲ့ချီဖို့စောစောဝင်းကိုရက်ဆိုင်ပိုင်ရှင်ကိုမျိုးထံကနေကျိုးတောင်းခိုင်းခဲ့တယ်လို့သိရှိရပါတယ်
အဲဒီနောက်ကိုလွင်ရဲ့လေဘင်းကိုကျိုးနဲ့ချီနှောင်ကတရားအောက်ကိုဆွဲချခဲ့ပြီးအလောင်းဖြောက်ခဲ့ကြတယ်လို့ဩဂုတ်လ14ရက်ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အဲဒီဖြစ်စဉ်နဲ့ပတ်သက်လို့လူပြောက်တိုင်ကြားချက်ကိုဩဂုတ်လ17ရက်မှာရရှိခဲ့တဲ့အတွက်မြို့နယ်ပြည်သူ့လုံခြုံရေးတပ်ဖွဲ့ပလဖကအရှိန်ဟုန်နဲ့စုံစမ်းဖော်ထုတ်ခဲ့ရမှာဩဂုတ်လ12ရက်ည10:00နာရီခန့်အချိန်မှာလူသက်အလောင်းဖြောက်ဖြတ်မှုကျူးလွန်သူစိုးနိုင်ကိုလေတဲတစ်ခုထံကနေဖမ်းဆီးရမိခဲ့ပြီးအလောင်းဖြောက်ဖို့ကြိုးထောက်ပံ့ပေးခဲ့သူကိုမျိုးကိုဩဂုတ်လ13ရက်နေ့လယ်2နာရီခန့်မှာသူ့ရဲ့အိမ်ကနေဖမ်းဆီးရမိခဲ့တယ်လို့သိရှိရပါတယ်။ဩဂုတ်လ14ရက်နေ့လယ်2နာရီခန့်မှာတော့အလောင်းဖြောက်ရာမှာပူးပေါင်းပါဝင်သူဇော်ဇော်ဝင်းကိုရွာတရွာကဈေးရှိမှာဖမ်းဆီးနိုင်ခဲ့တယ်လို့အသိပေးပါတယ်။လက်ရှိမှာတော့ဖမ်းဆီးရမိထားသူ3ဦးကိုလောင်းလုံးမြို့နယ်ပြည်သူ့လုံခြုံရေးတပ်ဖွဲ့ပလဖကဥပဒေလုံထုံးလုံနည်းတွေနဲ့အညီအရေးယူနိုင်ရေးဆက်လက်ဆောင်ရွက်နေတယ်လို့ထုတ်ပြန်ထားပါတယ်ခင်ဗျာ။အခုတခါဒဝင်းမြို့နယ်အတွင်းကရေဘေးသင့်ရွာတွေကိုအုပ်ချုပ်ရေးနဲ့ကာကွယ်ရေးအဖွဲ့တွေပေါင်းပြီးထောက်ပံ့ကူညီနေတဲ့ဆိုတဲ့သတင်းကိုလည်းတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒဝင်းမြို့နယ်အတွင်းကရေဘေးသင့်ကျေးရွာတွေကိုအုပ်ချုပ်ရေးနဲ့ကာကွယ်ရေးအဖွဲ့တွေပူးပေါင်းပြီးထောက်ပံ့ကူညီမှုတွေပြုလုပ်နေတယ်လို့ဒဝင်းမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကထုတ်ပြန်ထားပါတယ်။ရေဘေးသင့်ရွာတွေကအိမ်တော်စုတွေရေဘေးသင့်ပြည်သူတွေအတွက်စေနာရှင်ပြည်သူတွေဒေသနေပြည်သူတွေတော်လိုင်းအင်အားစုတွေနဲ့အတူမြို့နယ်ပအဖပကဖပလဖရေးရာတာဝန်ခံတွေကကူညီထောက်ပံ့ပေးနေတာဖြစ်ပါတယ်။အဲဒီလိုထောက်ပံ့ပေးရမှာမြို့နယ်ပအဖတာဝန်ခံကိုယ်တိုင်ဦးဆောင်ပြီးရေးရာတာဝန်ခံတွေဟာဆန်စီစားငချောက်ခေါက်ဆွဲကြောက်ငါးတက်တာအစရှိတဲ့စားနပ်ရိက္ခာတွေကိုမြေပြင်အထိကွင်းဆင်းပြီးအလှည့်ကျထောက်ပံ့နေတယ်လို့သိရှိရပါတယ်။အညာပြည်သူတွေဟာလေကြောင်းပစ်ခတ်မှုနဲ့စစ်ဘေးဒဏ်မိဘေးဒဏ်ရေဘေးဒဏ်အစရှိတဲ့ဘေးဒဏ်တွေကိုကြံ့ကြံ့ခံပြီးအချင်းချင်းဖေးမှကူညီကရုံးထနိုင်အောင်ကြိုးစားခဲ့ကြတာဟာအကြိမ်ကြိမ်ရှိခဲ့ပြီးတူဦးကိုတူဦးဖေးမှကူညီရင်းစီလုံးညီညွတ်စွာနဲ့အခက်အခဲမျိုးစုံကိုအန်တုနိုင်တဲ့အညာမြေကပြည်သူတွေကိုတပင်းမြို့နယ်ပအဖကအမြဲလေးစားဦးညွတ်နယ်တို့လည်းအသိပေးထုတ်ပြန်ထားပါတယ်ခင်ဗျာဆက်လက်ပြီးကုတ်ခိုင်မြို့နယ်အတွင်းက SSPP လှုပ်ရှားနယ်မြေကိုစစ်ကော်မရှင်ဘုံကျဲတိုက်ခိုက်တဲ့တဲ့တင်ကိုလည်းတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှမ်းပြည်နယ်မြောက်ပိုင်းကုတ်ခိုင်မြို့နယ်နမ်ဘတ်ကကျေးရွာအုပ်စုတွင်ကရှမ်းပြည်တိုးတက်ရေးပါတီ SSPP ရဲ့လှုပ်ရှားနယ်မြေကိုစစ်ကော်မရှင်တပ်က Jet Fighter နဲ့ဘုံကျဲတိုက်ခိုက်ခဲ့တယ်လို့သိရှိရပါတယ်။ပြီးခဲ့တဲ့ဩဂုတ်လ14ရက်ည9:40ခန်းမှာကုတ်ခိုင်မြို့နယ်တီမားကျေးရွာနဲ့နောင်ရင်ကျေးရွာတွေဘက်ကို Jet Fighter နဲ့ဘုံနှလုံးဆင့်ကလာရောက်ကျဲချသွားတာလို့ဆိုပါတယ်။အဲ့ဒီလေကြောင်းတိုက်ခိုက်မှုအတွင်းထိခိုက်ဒေဆုံးမှုရှိမရှိကိုတော့ဆက်လက်စုံစမ်းဆဲဖြစ်တယ်လို့သိရှိရပါတယ်။ဘုံကျဲခံရတဲ့နေရာဟာ SSPP SSA တပ်တွေပြင်KIO KIA တပ်တွေပါနှစ်ဖက်လုံးလှုပ်ရှားနေတဲ့နယ်မြေဖြစ်ပြီး SSPP တပ်တွေကအဓိကပုံမလှုပ်ရှားတယ်လို့ဒေသခံတွေကဆိုပါတယ်။အကြမ်းဖက်စစ်တပ်ရဲ့ငြိမ်းချမ်းရေးဖော်ဆောင်မှုဖွဲ့နဲ့ SSPP တို့ကြားနေပြည်တော်မှာဒုတိယကြိမ်ထပ်မံတွေ့ဆုံဆွေးနွေးပြီးတဲ့နောက်ပိုင်းအခုလိုပဲ SSPP လှုပ်ရှားနယ်မြေဘက်ကိုလေကြောင်းတိုက်ခိုက်မှုတွေဖြစ်လာခဲ့တာလည်းဖြစ်ပါတယ်။ပြီးခဲ့တဲ့ဩဂုတ်လ14ရက်နေ့ကလည်းမိုးမိတ်မြို့နယ်ရွှေတော်ကြီးရွာဘက်ကိုစစ်ကော်မရှင်ဘက်ကဘုံကျဲတိုက်ခိုက်ခဲ့သေးတယ်လို့သိရှိရပါတယ်ခင်ဗျာ။ဒီနေ့အတွက်နောက်ဆုံးတင်ဆက်ပေးခြင်းတဲ့သတင်းကတော့ UNHCR ရဲ့ရိုဟင်ဂျာဒုက္ခသည်ဆိုင်ရာအချက်အလက်တွေကိုစစ်ကော်မရှင်ညှင်းဆိုပြီးနိုင်ငံတကာဝင်ရောက်ဆွတ်ဖက်တာကိုလက်မခံဘူးလို့စစ်အုပ်စုပြောကြားတဲ့သတင်းပဲဖြစ်ပါတယ်။မြန်မာနိုင်ငံကနေဘင်္ဂလားဒေ့ရှ်နိုင်ငံကိုထွက်ပြေးသွားတဲ့ရိုဟင်ဂျာဒုက္ခသည်တသန်းကျော်ရှိနေတယ်ဆိုတဲ့အချက်အလက်တွေဟာမှားယွင်းနေတယ်လို့အကြံဖက်စစ်ကော်မရှင်ကဩဂုတ်လ15ရက်နေ့မှာညှင်းဆိုလိုက်ပါတယ်။ပြီးခဲ့တဲ့2018ခုနှစ်တုန်းကဘူးတီတောင်မောင်တော်နဲ့ရသေးတောင်မြို့နယ်တွေကနေထွက်ပြေးသွားသူဟာ9,400,000ကျော်ခန့်သာရှိတယ်လို့စစ်အုပ်စုရဲ့နိုင်ငံရေးဝန်ကြီးဌာနကထုတ်ပြန်ထားတာပါ။ဒါ့အပြင်ဒီကိစ္စဟာမြန်မာနိုင်ငံနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံကြားဖြေရှင်းရမယ့်ကိစ္စသာဖြစ်ပြီးနိုင်ငံတကာကဝင်ရောက်ဆွတ်ဖက်တာကိုလက်ခံမှာမဟုတ်ဘူးလို့လည်းဆိုထားပါတယ်။နိုင်ငံသဘောတူညီချက်အရဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကပေးပို့လာတဲ့နေရက်စွန့်ခွာသူ8,200,000ကျော်ရဲ့စာရင်းကိုစစ်ဆေးပြီးဖြစ်တယ်လို့အဲ့ဒီထဲမှာအကြမ်းဖက်လုပ်ရကျူးလွန်ထားသူ4,000ကျော်ပါဝင်နေတယ်လို့စစ်အုပ်စုကဆွဆွဲထားပါတယ်။ဒါပေမဲ့ကုလသမဂ္ဂဒုက္ခသည်များဆိုင်ရာ Agency UNHCR ရဲ့ပြီးခဲ့တဲ့ဇွန်လအထိစာရင်းတွေအရစစ်တပ်ရဲ့ဖိနှိပ်မှုတွေကြောင့်ထွက်ပြေးခိုလုံနေရတဲ့ရိုဟင်ဂျာရေတွက်ဟာ1.18 တန်းကျော်ရှိနေတယ်လို့သိရှိရပါတယ်။အခုလိုကိန်းဂဏန်းကွာဟနေမှုပေါ်ရိုဟင်ဂျာတိုင်းနိုင်ငံကောင်စီဝင်ဦးအောင်ကျော်မိုးကဒုက္ခသည်တွေကိုစစ်စစ်လက်ခံထားတဲ့ UNHCR နဲ့ဘင်္ဂလားဒေ့ရှ်အစိုးရရဲ့အချက်အလက်တွေကသာအမှန်ဖြစ်တယ်လို့ထောက်ပြပြောဆိုထားပါတယ်။လက်ရှိတသန်းကျော်ဆိုတဲ့ပမာဏဟာရခင်ခေတ်အဆက်ဆက်ကပြန်မလာနိုင်တဲ့ကြံခဲ့သူတွေကိုပါအားလုံးပေါင်းထားတာဖြစ်ပြီးအခုလိုလေကြောင်းကနေပြစ်ခတ်နေချိန်မှာရိုဟင်ဂျာတွေကိုနေရက်ပြန်လာနိုင်ရေးဆိုတာမဖြစ်နိုင်ဘူးလို့လည်းသူကသုံးသပ်ပြောဆိုထားပါတယ်ခင်ဗျာ။ဒီကနေ့အတွက် MCDN ပြည်တွင်းသတင်းအစီအစဉ်ကိုဒီမှာပဲကျန်နာဝင်ပြပါခင်ဗျာ။အခုတင်ပြပေးခဲ့တဲ့သတင်းတွေကိုကိုသစ်နဲ့လူလေးတို့ကပေးပို့ခဲ့တာဖြစ်ပါတယ်ခင်ဗျာ။နောက်ဆုံးရသတင်းတွေအတွက်ကျွန်တော်တို့ရဲ့ channel ကိုကျေးဇူးပြုပြီး subscribe လုပ်ပေးဖို့ကိုလည်းမေတ္တာရက်ခံအပ်ပါတယ်ခင်ဗျာ။